မင်္ဂလာပါဒီဂျစ်တယ်ဂျင်းနက်စ်ကနေကြိုဆိုပါရစေအခုဆိုရင်လွန်ခဲ့တဲ့နှစ်ပေါင်း2000လောက်ကနေဒီချိန်ထိ We're taking a deep dive into the world of AI. Our AI industry being bigger than the automobile industry is your job, my job at risk.နိပညာတိုင်းကဒါသနှစ်ဖက်ပါတယ်။ကောင်းတဲ့ဟာတွေတက်ဆောင်လာသလိုဆိုးတဲ့ဟာတွေလည်းတက်ဆောင်လာတယ်။ AI ကြောင့် opportunity လို့ခေါ်ရတဲ့ဒီအလုပ်ကိုင်ခွင့်လန်းတွေအချို့ကျေးဇူးတွေအများကြီးရှိမှဖြစ်တယ်လို့သူ့ကြောင့်ပဲ risk တွေအနေအထားချင်းချမှုတွေအများကြီးရှိမှဖြစ်ပါတယ်။ကျွန်တော်တို့တမိုင်းကြောင့်ကိုပြန်ကြည့်မယ်ဆိုလို့ရှိရင် Industrial Revolution 1.0 2.0 တွေမှာကျွန်တော်ဆက်ရုံလုံးအောင်နေဒီဆက်မှုလုပ်ငန်းတွေအများကြီးပေါ်လာတယ်။အဲ့လိုမျိုးအများကြီးပေါ်လာတာဖြစ်တဲ့အတွက်သူတို့ကြောင့်ဒီ white collar job ပေါ့နော်ဒီအလုပ်ကိုင်ခွင့်လန်းနေ office worker job တွေအများကြီးပေါ်လာသလိုမျိုးကျန်တဲ့တစ်ဖက်မှာလည်းပဲ blue collar job တွေအလုပ်ချမ်းအလုပ်တွေတော်တော်များများပျောက်ကွယ်ခဲ့ကြတယ်။အဲ့ဒီလိုပဲအခု industrial revolution မှာလည်းပဲအဲ့ဒီတိုင်း similar case လို့ပုံစံမျိုးဖြစ်မှာဖြစ်ပါတယ်။ဒီ revolution မှာတော့ blue collar job တွေနဲ့မဟုတ်ဘဲနဲ့ကျွန်တော်တို့ဒီ white collar job လို့ခေါ်တဲ့ office မှာအလုပ်လုပ်နေတဲ့လူတွေ creative job တွေကျွန်တော်အသိဉာဏ်ပညာနဲ့အလုပ်လုပ်နေတဲ့အလုပ်တော်တော်များများကိုတော့မှဒီ AI ကနေစားထုတ်လာမှာဖြစ်ပါတယ်။အခုဆိုရင်ကမ္ဘာနာမည်ကြီးမီဒီယာတွေနဲ့ social media တွေမှာ AI နဲ့ပတ်သက်တဲ့ challenges တွေသူ့ရဲ့ချိန်ချမှုတွေကိုတွင်းတွင်းကြဲကြဲပြောဆိုနေကြပါပြီ If humanity collectively decides that creating digital superintelligence is the right move then we should do so very very carefully This is the most important thing that we could possibly do ခုစမေးဆိုလို့ဒီပါပဲခု chatgpt ဆိုလို့ရှိရင်သူကနေတကယ်ကိုအဲ creative content တွေဖန်တီးလို့ရတယ်ဒီ youtube script တွေရေးလို့ရတယ်ဒီ blog post တွေရေးလို့ရတယ်ကျွန်တော်တို့ copywriting တွေဒီ chatgpt ကနေရှင်းနိုင်နေပြီအဲ့တော့ mid journey လိုမျိုးဒီ image generate လုပ်တဲ့ဟာဆိုလို့ရှိရင်ကျွန်တော်တို့ဒီလိုမျိုး quality ရှိတဲ့ image တွေကျွန်တော်တို့တကယ် professional designer တွေတောင်မှရက်နဲ့လားနဲ့ချီပြီးဖန်တီးရမဲ့ပုံတွေကိုဒီ AI tools ကနေစက္ကန့်ပိုင်းအတွင်းမှာဖန်တီးနိုင်နေပြီအဲ့တော့ဗီဒီယိုတွေဖန်တီးတဲ့နေရာမှာလည်းပဲ AI tools တွေကိုသုံးပြီးတော့မှပို့ပြီးတော့မှမြင်မြန်ဆန်းဆန်းဖန်တီးလို့ရနိုင်ပြီ။တိတ်မကြသေးခင်မှာဒီထက်ပို့ပြီးတော့မှ intelligent ဖြစ်လာဖို့ပဲရှိတော့တယ်။အဲ့ဒီတော့ဘာတွေဖြစ်မလဲ? Content writer job တွေ, copy writer, ဒီ personal assistant တွေတချို့ဒီ AI tools ကိုကောင်းကောင်းမသုံးနိုင်တဲ့ဒီတချို့ program မှာအလုပ်တွေတောင်မှတော်တော်ရောနေသွားနိုင်ကြရှိပါတယ်။တချို့ software company တွေဆိုရင်လည်း AI tools တွေကိုကောင်းကောင်းအသုံးမချဘူးဆိုလို့ရှိရင် AI နဲ့အလွယ်တကူလုပ်လို့ရနေတော့တချို့ software တွေတုံ့ပြန်ချင်မှလားတုံ့ပြန်တော့မယ်အဲ့ဒါတချို့ software company တွေအတွက်လည်းပဲချင်းချမှုတွေရှိနိုင်တယ်အဲ့ဒါပုံမှန် software company အသေးတွေမပြောနဲ့တကယ်ကို tech giant လို့ခေါ်တဲ့ company အကြီးကြီးတွေဖြစ်တဲ့ဒီ Google လို company မျိုးတော်မှညှောက်ခေါင်းထုတ်နေရတယ်ဘာဖြစ်လို့လဲဆိုတော့ Google company ရဲ့အဓိက revenue ရဲ့60ရာခိုင်နှုန်းလောက်က search engine ကနေရတာပါအခုကျွန်တော်တို့ chatgpt လိုမျိုး intelligent ဖြစ်တဲ့ AI tools မှာကျွန်တော်အလွယ်တကူရှာလို့ရနေပြီအဲ့တော့ Google မှာရှာတဲ့အခါမှာဘာဖြစ်တာလဲဆိုတော့သူအဖြေကိုတန်းပြောတာမဟုတ်ဘူးအဖြေရှိနိုင်တဲ့နေရာတွေကိုသူကလမ်းညွှန်ပေးတာကျွန်တော် chatgpt မှာကျွန်တော်ရှာလိုက်တဲ့အခါမှာသူကတကမ္ဘာလုံးမှာရှိတဲ့ search တွေသူအများကြီးဖတ်တာလည်းငါအကုန်သိတယ်မင်းမေးတာငါအကုန်ဖြေနိုင်တယ်ဆိုပြီးတော့သူကအဖြေကိုချက်ချင်းတန်းပေးတာဖြစ်တဲ့အတွက်တချို့လူတွေက chatgpt မှာရှာလာတဲ့အခါမှာ Google လို search engine အတွက်တောင်မှညှောက်ခေါင်းထုတ်နေရတယ်ပေါ့သိမကြသေးခင်နှစ်ပိုင်းအနေငယ်အတွင်းမှာအလုပ်ကံအခွင့်အလမ်းတွေတော်တော်များရောင်းနေသွားပြီးတော့အဲ့ဒီနေရာတွေကို AI တွေကစာထုတ်ဝင်ရလာမှာဖြစ်ပါတယ်။ဒါကတော့ AI ကနေတက်ဆောင်လာမဲ့ risk တွေ။အဲ့တော့တစ်ဖက်မှာလည်းပဲ AI က opportunity လေးအခွင့်အလမ်းတွေအများကြီးတက်ဆောင်လာမှာဖြစ်ပါတယ်။အဲ့တော့ဘာ opportunity လဲဆိုတော့ကျွန်တော်ကြည့်အောင်။အဲ့တော့ AI industry က automobile industry ထက်တောင်မှပိုပြီးကြီးနေပါတယ်။အခု2023ခုနှစ်တောင်မှ AI ရဲ့ market value က $42.4 billion ဝန်းကျင်ရှိပါတယ်။ပြီးတော့သူ့ရဲ့ compound annual growth rate CAGR က 29.7% ရှိပါတယ်။အဲ့တော့ဒီ AI industry ကတခြား cryptocurrency တို့တခြား industry တွေအားလုံးထက်တောင်မှပိုပြီးကြီးနေပါတယ်။ဘာဖြစ်လို့လဲဆိုတော့ကျွန်တော် industry တွေအကုန်လုံးမှာ intelligent အသိဉာဏ်ကအခရာဖြစ်ပါတယ်။ကျွန်တော် banking industry တွေ health and care automobile industry ဒီ industry တွေအကုန်လုံးမှာက intelligent ကမဖြစ်မနေအရေးပါပါတယ်။အဲ့တော့ AI ဆိုတဲ့ဒီ artificial intelligence ဒီအသိဉာဏ်ပညာကို banking တွေဒီ health care တွေ automobile industry အကုန်လုံးမှာသုံးချမှာဖြစ်ပါတယ်။ဒါကြောင့်ဒီ AI industry ကတခြား industry တွေထက်တောင်မှပိုပြီးကြီးနိုင်ပါတယ်။ကောင်းပြီဒါဆိုရင်ကျွန်တော်တို့ဒီ opportunity တွေဒီအခွင့်အလမ်းတွေကိုကျွန်တော်တို့ဘယ်လိုမျိုး grab လုပ်ရမလဲ။အဲ့တော့
ဒီ AI ခေတ်စားလာတဲ့အခါမှာကျွန်တော်တို့ AI ဖန်တီးသူတွေဖြစ်မလား AI tools တွေကိုသုံးမလားဒါမှမဟုတ်ကျွန်တော်တို့က AI ရဲ့အသုံးချခံနေဖြစ်မလားဆိုတာကတော့ကျွန်တော်တို့ရွေးချယ်မှုပါပဲအခုဆိုရင်ကျွန်တော်တို့ပံ့ပိုးခြင်းမှာ AI တွေသုံးနေကြပြီအခုဆိုရင်ကျွန်တော်တို့သုံးနေတဲ့ဖုန်းမှာဆိုရင်ကျွန်တော်တို့ကကျွန်တော် Facebook သုံးတယ်ဒီ TikTok သုံးတဲ့အခါမှာသူတို့တွေက AI နည်းပညာတွေအသုံးချပြီးကျွန်တော်တို့သူတို့ screen ကနေမခွာခြင်းအောင်နီလန်မျိုးစုံနဲ့သူတို့ကဆွဲဆောင်နေတာအဲ့တော့ကျွန်တော်တို့က Facebook မှာတရက်ကိုနိုင်ပေါင်းများစွာ TikTok မှာနိုင်ပေါင်းများစွာသုံးနေတယ်ဆိုလို့ရှိရင်ကျွန်တော်တို့ကဒါဟာ AI ရဲ့အသုံးချခံနေကျွန်တော်တို့ဖြစ်နေတာပါ။အဲ့တော့အဲ့လိုမဟုတ်ဘူးဆိုလို့ရှိရင်ကျွန်တော်တို့က AI နည်းပညာဖန်တီးသူတွေဖြစ်လို့ရတယ် AI tools တွေသုံးလို့ရတယ်။ဒါကတော့မိတ်ဆွေတို့ရဲ့ဒါကိုယ်ရွေးချယ်တဲ့ free ပေါ်မှာမူတည်တယ်၊ကိုယ့်ရဲ့စိတ်ဝင်စားမှုပေါ်မှာမူတည်တယ်။ဒါလို့မိတ်ဆွေတို့ကဒါနည်းပညာပိုင်းဆန်ရာတွေ၊ဒီ engineering ပိုင်းတွေ၊ computer ပိုင်းဆန်ရာတွေတို့မဟုတ် mathematics တွေ၊သင်္ချာပိုင်းဆန်ရာတွေကျွမ်းကျင်နေဆိုလို့ရှိရင်ဒါ AI လောကမှာအခွင့်အလမ်းတွေအများကြီးရှိပါတယ်။ဘာလို့လဲဆိုတော့ AI ဆိုတဲ့ဒီ artificial intelligence ကသူကအသိဉာဏ်ပညာအလိုလိုရှိနေတာမဟုတ်ပါဘူး။သူအသိဉာဏ်ပညာရှိဖို့အတွက်ကျွန်တော်တို့လူသားတွေကနေသူ့ကို data တွေအများကြီးနဲ့ကျွန်တော်တို့ train လုပ်ရတယ်၊သူ့ machine learning တွေလုပ်ရတယ်၊ deep learning တွေလုပ်ရတယ်။အဲ့ခါမှာကျွန်တော်တို့ကဘာတွေလိုရလာမလဲဆိုတော့ data တွေနဲ့ကျွန်တော် train ရတာဖြစ်တဲ့အတွက် data scientist တွေ၊ data analyst တွေအများကြီးလိုပါတယ်။အဲ့တော့ဒီလိုအခွင့်အလမ်းတွေအတွက်ဘယ်လိုဘာတွေပို့ပြီးတင်တော်လဲဆိုတော့ဒါကလို့မိတ်ဆွေတို့ကသင်္ချာပိုင်းဆိုင်ရာလေးကြွန့်ကျင်တယ်ဒီအတန်းထဲတွေမှာဒီသင်္ချာကုန်လူတွေရရှိခဲ့တယ်ဆိုလို့ရှိရင်ဒီလိုမျိုး data science ပိုင်းတွေ data analyst အပိုင်းတွေကိုမိတ်ဆွေတို့လေ့လာထားမယ်ဆိုလို့ရှိရင်ဒီနောက်ပိုင်းလာမယ့်ဒီ AI ခေတ်မှာဒီမျိုးအလုပ်ကံခွင့်လမ်းတွေအများကြီးပေါ်လာနိုင်တယ်ဒါကလို့မိတ်ဆွေတို့ကဒီ programming mind ကိုလည်းပဲစိတ်ဝင်စားတယ်လေ့လာနေတယ်ဆိုလို့ရှိရင်ဒီ machine learning ပိုင်းတွေ AI architect ပိုင်းတွေမှာဒီအလုပ်ကံခွင့်လမ်းတွေအများကြီးပေါ်လာနိုင်တယ်အဲပြီးတော့ဒီလိုမျိုးဒီသူတို့ training နေပေးနိုင်မှုတွေဆိုလို့ရှင် big data data တွေအများကြီးလိုတယ်အဲ့တော့ cloud computing ပိုင်းနဲ့ပတ်သက်တဲ့အလုပ်ကံခွင့်လမ်းတွေလည်းအများကြီးပေါ်လာမှာဖြစ်တယ်ဒါကမိတ်ဆွေတို့ကဒါ tech ပိုင်းကိုစိတ်ဝင်စားရဲဆိုရင်လေ့လာခြင်းနဲ့ဆိုရင်ဒါအရင်ဖန်တီးတဲ့နေရာမှာအလုပ်ကံခွင့်လမ်းတွေအများကြီးပေါ်ပေါ်လာမှာဖြစ်တယ်တကယ်လို့ tech ပိုင်းစိတ်ဝင်စားဖို့ tech နဲ့ပတ်သက်ပြီးကိုကဘာမှမဆိုင်ဘူးဆိုရင်လည်းပဲဒုတိယဆင့်ဘာတွေလုပ်လို့ရလဲဆိုတော့ AI tools တွေကိုကျွန်တော်တို့ကအကောင်းအောင်အသုံးချလို့ရတယ်အခုဆိုရင် chatgpt လိုဟာမျိုးကိုသုံးပြီးတော့ကျွန်တော်တို့ content တွေကောင်းကောင်းဖန်တီးလို့ရတယ် YouTube script တွေခြေပြီးတော့ YouTube video တွေဖန်တီးလို့ရတယ်ပြီးတော့ mid journey လိုဟာမျိုးကိုသုံးပြီးတော့ဒီလိုမျိုး professional design ပုံတွေဖန်တီးလို့ရတယ်အဲ့တော့ဒီလိုသုံးပြီးတော့ကိုယ့်လုပ်ငန်းဘိုးဘိုးတို့မှာမြန်ဆန်အောင်ပို့ပြီးတိုးတက်အောင်ကျွန်တော်တို့အသုံးချသွားလို့ရတယ်အဲ့တော့မိတ်ဆွေတို့အနေနဲ့ AI ဖန်တီးသူတွေဖြစ်မလား AI tools ကိုအသုံးချတဲ့လူတွေဖြစ်မလား AI ရဲ့အသုံးချခံတွေဖြစ်မလားဆိုတာကတော့ကိုယ့်ရဲ့ရွေးချယ်မှုပါပဲအဲ့တော့မိတ်ဆွေတို့ AI အကြောင်းကိုစိတ်ဝင်စားရဲဆိုရင်နောက်လာမယ့်ဗီဒီယိုတွေမှာ how AI work AI ဘယ်လိုလုပ်လို့လဲ machine learning ဆိုတာဘာလဲ deep learning တို့ neural network တို့စတဲ့ဒီ AI နဲ့ပတ်သက်တဲ့ဘူးတုတ္တရတွေကိုကျွန်တော်တို့ digital genius channel မှာဆက်ပြီးတော့မှမျှဝေပြုမှာဖြစ်တဲ့အတွက်စိတ်ဝင်စားရဲဆိုရင်ကျွန်တော် channel ကို subscribe လုပ်ထားပေးပါဒီဗီဒီယိုလေးကို like ပြီးတော့မှတငယ်ချင်းတွေကိုလည်းပဲ share ပေးပါအားလုံးကျေးဇူးတင်ပါတယ်နောက်လာမယ့်ဗီဒီယိုတွေမှာဆက်လက်ဆောင်တွေ့ပါမယ်